ီနေ့တိုင်းတန်ကားမာနာကအရှင်ဘုရားတို့မကင်ကြောင်းတိုက်ကိုပင့်ဖိတ်တယ်လို့ပြောပါဗျာ။ဘာကိစ္စအတွက်လဲပါလဲဗျာ။အဲဦးဇင်းတို့ဟိုတိုင်းတန်ကားနာကကပင့်တာမဟုတ်ဘူး။ဦးဇင်းကိုပင့်တာကနိုင်ငံတော်တန်ကားမဟာနာကအဖွဲ့အစည်းပြီးတော့ပင့်တာ။ပင့်ရခြင်းရဲ့အကြောင်းရင်းကဦးဇင်းတို့ကကိုเจ้าကိုမိမိဆန္ဒသဘောထားနဲ့ဖွင့်ပြီးတော့ဝင်တဲ့အတွက်ဟိုပြည်မှုဆိုင်ရာကျင့်ထုံးမှုတွေပုံမှာ145ကိုကျူးလွန်နေဆိုရဲအိစံနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ယုံအတွင်းမှုကနေပြီးတော့ဘယ်တော့မှုဖွင့်ထားတယ်အဲ့အခုဖွင့်ထားတဲ့ကိစ္စကိုဆရာတော်ကြီးကအဲ့လိုမျိုးမဖြစ်စေချင်တဲ့အတွက်ဓမ္မစက်နဲ့ဖြည့်ရှင်းမယ်ဆိုပြီးတော့ခေါ်ယူပြီးတော့ဆုံးမဩဝါဒပေးမယ်ပေးပြီးတော့သူတို့ကတန်ဃာတွေကိုပေါ့နော်ဆရာတော်ကြီးတွေအတန်ဃာတော်တွေကိုအခုညီပြတာပေါ့အရှင်ဘုရားဒီချစ်ပိတ်တဲ့ကိစ္စရဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဟိုလာပိတ်တော့ရောအာနာပိုင်ဖွဲ့စည်းပိတ်ခဲ့တာလားတန်ခါမိုင်နာကပိတ်ခဲ့တာလားဘုရားအဲဦးစင်းအတိအကျပြောရရင်တော့ဦးစင်းတို့ကအဲ့တုန်းကအင်းစင်ဂျီဒီအိုင်စစ်ကြောရေးစခန်းကိုရောက်နေတယ်အဲ့တော့စစ်ကြောရေးစခန်းကိုရောက်ပြီးတော့ထောင်တော်မှရောက်နေပြီထောင်မှရောက်နေပြီးတော့မှအဲ့မှာကြံခဲ့တဲ့ဦးစင်းကြီးရှိတယ်အဲ့ဒီဦးစင်းကြီးကြည့်တဲ့အချိန်မှာကထိန်လာပြီးတော့ခင်းတယ်ကထိန်လာပြီးတော့ခင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့နိုင်ငံရေးသမားတွေရှိတယ်ဆိုပြီးတော့ဝင်ပြီးတော့ပိတ်တာပိတ်တော့ကျန်တဲ့တခါကမားတွေရဲ့အကြောရာကတော့ပိတ်တဲ့တည်းခံကရှာလို့မတွေ့ဘူးကြမ်းဖွတ်နေပါတယ်နောက်အဲရာကအဖွဲ့ဝင်နေပါတယ်နောက်မျိုးနယ်ကလူတွေမျိုးနယ်အဲမရကတွေပေါ့နော်သူတို့ပါနေနောက်ရဲပါတယ် SP ပါတယ်လို့ပြောတယ်အဲ့ထဲကနေပြီးတော့ဘသူကချစ်ပေးသွားတာလဲတော့မသိဘူးတေချာတာတခုပဲပြောနိုင်တာကတော့သာနာရေးဥပဒေဌာနတော့မှာပါကျမဗျာအခုဟိုတိုင်းတန်ခါမိုင်နာကကဖွင့်ပေးခြင်းတယ်ဟိုအနောက်တိုင်းတန်ခါဥစည်းဌာနဘယ်လိုဖြစ်နေရလဲဗျာအဲ့ဒါလေးလည်းဟိုရှင်ဗျာကုနာမိတ်မောဆိုလည်းရှင်းပြပါအောင်ဗျာခုနိုင်ငံတော်တန်ခါမဟာနာကအဖွဲ့ကအားလုံးကိုတန်ခါတော်ကြီးစိတ်ချမ်းချမ်းသာသာနေစီလူတဲ့ဆန္ဒအပြည့်အဝရှိပါတယ်ဆရာတော်ကြီးတွေကတကယ်ကိုသီလသမားကြီးပညာနဲ့ပြည့်စုံတဲ့ဆရာတော်ကြီးတွေဖြစ်တဲ့အတွက်ကိုယ့်ရဲ့တပည့်သားမီးတန်ခါတွေဘုလိုမျိုးအတိဒုက္ခရောက်နေတဲ့ကိစ္စတွေကိုမကြည့်ချင်ပါဘူးသူတို့ကဥစဉ်ကိုလည်းဘယ်နှစ်နှစ်နေခဲ့ရလဲလို့ဆိုတော့၄နှစ်ခွဲနေခဲ့ရတယ်ဆိုတော့၄နှစ်ခွဲရဲ့ဒုက္ခသေးတာမဟုတ်ဘူးတဲ့အဲ့တော့အဲ့လိုမျိုးကောင်းကောင်းမွန်မွန်နေစေချင်တဲ့အတွက်သူတို့ကတော့ချက်ချင်းပဲဘုလိုမျိုးဟိုသင်္ကန်းပြန်ပြီးတော့ဝက်ခွင့်ပေါ့နော်ကြည်ဟာနှွန်ကြားလာ15ရအများဆုံးဝေးပြီးတော့ကျောင်းမှာပဲအေးအေးဆေးဆေးသတင်းသုံးနေချင်တယ်ဒါပေမဲ့လို့အဲ့ဒီတိုင်းသာသနာရေးဦးစီးဌာနနဲ့အဲ့ဒီအစိုးရတိုင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကလူတွေကတော့ဒီကိစ္စကိုသူတို့ကလွယ်လွယ်နဲ့ဝစ်ပေးခြင်းနဲ့ဆန္ဒမရှိဘူးပုံမှန်145ဟိုဒီဖြတ်တန်းသွားလာခွင့်နေထိုင်ခွင့်မပြုတဲ့အရဒေသကိုဟလာသွားတဲ့အတွက်ပြည်မှုကျူးလွန်ထားတယ်ပြည်မှုကျူးလွန်ထားတဲ့အတွက်အဲ့ဒီကိစ္စကိုလည်းအရေးယူခြင်းတလို့ဒီကြောင်းတိုက်တွေကိုလည်းမိမိသဘောနဲ့မိမိတတ်တဲ့ကိစ္စကိုလည်းသူတို့ကအရေးယူခြင်းတယ်အဲ့ဒါဖြည့်ဆည်းမှုနဲ့သူတို့ကအရေးယူခြင်းတယ်အဲ့တော့အဲ့ဒီအရေးယူဖို့လို့ပြောသူတို့ကြိုးစားနေတာမှာဆရာတော်ကြီးတွေကဒီတားဆီးတဲ့ပြတ်တော့မအောင်မြင်ဘူးသူတို့ကအဲ့ဒီကိစ္စကိုပြောပေါက်ဆိုပေါက်ကိုနားထောင်အောင်လို့ရှိရင်သူတို့စီကိုစာရေးတဲ့ရေးုံနဲ့သူတို့လုံးမပေးပဲနဲ့သူတို့နဲ့ကိုတိုင်ဓာပြီးတော့မတွေ့ပဲနဲ့ပေါ့နော်ပြောရလို့ရှိရင်ဟိုရှေ့တုန်းကလူမျိုးပေါ့ပြီးခဲ့တဲ့အစိုးရဆေးဆိုးရလက်ထက်တုန်းကလို့အကျင့်ပြေချားဆားမှုတွေကမပြောက်သေးဘူးလေသူတို့ကိုဒီကြောင်းလိုက်ကိုပြန်လဲဖွင့်လိုက်ရတဲ့ဦးစင်းတို့ရဲ့တကားတကမာတွေကနေပြီးတော့တစိုးလက်ဆောင်ပေးစေခြင်းနဲ့ပုံပေါ်ပါတယ်တစိုးလက်ဆောင်မရလို့ဖွင့်မပေးတဲ့သဘောမျိုးပါသူတို့ရဲ့ပုံစံนี่စကားပြောတဲ့ပုံစံนี่ကြည့်ရတာဒဇိုးလက်ဆောင်ညှို့လင့်ထားတဲ့ပုံစံပေါ်နေပါလေ။ဦးစင်ဗျာအခုစာပါအချက်၅ချက်ကိုဦးစင်တို့အနေနဲ့ဘယ်လိုမျိုးသဘောရှိပါလဲခင်ဗျာ။ဘယ်လိုတုံ့ပြန်ပါလဲခင်ဗျာ။ဦးစင်တို့ကတော့ဒါဆရာတော်ကြီးတွေရဲ့ဆုံးမဟုတ်တော့နာခံမှုလို့တော့စဉ်းသင့်ရှိပါလေ။ဒါပေမဲ့လို့ចောင်းတိုက်ကိုလာပြီးတော့ပြိမ့်မယ်ဆိုတဲ့ကိစ္စပေါ်မှာတော့ဦးစင်တို့ကသဘောလည်းမတူသလိုဘုံနဲ့တိတ်ပြီးတော့မကြပါဘူး။ဘာလို့လဲဆိုတော့ပြိတ်ခဲတုန်းကတိုင်းတာနာနာကအဖွဲ့ကြီးဟာဒီတိုင်းတာနာကြီးဦးစီးအဖွဲ့မပါပါဘူးဟာဆစ်ဆိုးရပိတ်သွားတဲ့ကိစ္စဆစ်ဆိုးရမရှိတော့တဲ့အချိန်မှာဟာဒီတချို့ကိစ္စတွေပြည်ပြောက်ကုန်တာကြီးအများကြီးပါပဲနိုင်ငံတော်သမရကြီးကတော့မှဦးစင်းတို့ကိုပြန်လွှတ်ပေးပြီလေအဲ့တော့အเจ้าကိုနေထိုင်ခွင့်မပေးဘူးဆိုတဲ့ကိစ္စကတော့တော်တော်ဆိုးရတဲ့ကိစ္စပါအဲ့တော့သမရကြီးခဏခဏပြောခဲ့တဲ့ဟုတ်တယ်လားကောင်းမွန်တဲ့အဆိုးရဟာတော့ကောင်းမွန်တဲ့ဟလာတန်ရှင်းတဲ့အုပ်ချုပ်ရေးဆိုတဲ့ဥစ္စာတွေကဦးစင်းတို့ဒီလက်အောက်ကတုံ့ရှားနေတဲ့ဥစ္စာသာသနာရေးဦးစီးဌာနကတုံ့ရှားတာလေးကြည့်ပြီးတော့ဦးစင်းတို့ကအယုံကြည်မဲ့သွားမဲ့သဘောနောက်မိဘထုတ်အောင်မဲ့သဘောတွေဖြစ်နေပြီဒါလေးကျမဗျာအခုဒီကိစ္စနဲ့ပတ်သက်လို့အရှင်ဗျာဗမ္မိတ်စာရှိပါသေးလဲဗျာဦးစင်းအဓိကထားပြီးတော့ပြောချင်တာကတော့ဒီ
ကျွန်တော်ကြီးတွေအကွာကာွယ်ပေးတဲ့ကိစ္စကိုအထူးကျေးဇူးတင်တဲ့အကြောင်းလေးရှင်းထားခဲ့တယ်လို့ဦးဇင်းကိုဇင်းနှောင်းကိုပြန်တဲ့အခါမှာဇင်းနှောင်းညွန့်တဲ့သာသနာရေးဦးဇင်းဖူးပေါ့နော်နောက်တနည်းအားဖြင့်လာဝကဦးဇင်းဖူးကနေပြီးတော့ဦးဇင်းကိုလာပြီးတော့ပြင်တဲ့အခါမှာဒီစာလာပြီးတော့ပေးတဲ့မပေးခင်မှာရဲနဲ့ခေါ်ခိုင်းတယ်နော်နေရင်းဝင်းထေးဆိုတဲ့ကောင်လေးနဲ့ခေါ်ခိုင်းတယ
ไอ้เกษาเลยกูเสียรอยอยู่เลยชอกแค่ตัวตานายอุซีฐานะกูเลยคราวนี้บ่ตื่นดอกเลยเกษาเลยสิรอต้ายตานายอุซีฐานะมูอ่ะดูโรไข่ไล่เดเกษาก็เลยไอ้ตั้วไปแล้วมาสักกะไล่บาลูดอราบาเย่มาบาบาอูเนี่ยกูเลยเย่บามาจ้องลงรู้เย่เนี่ยปัดเดะลูกกูบ่มาไม่รู้บ่อูเนี่ยเอออุซีสุรุราก็เลย อุเซนโกเสียรอยี้เดอกาเวเบ้จาบะกูเลยเบ้เลยเบ้นี่บาเลยนาวอ้อกฉีมาไอ้เย้หลูนาวโอ้ยักเวอ้อกฉุยหมูหลูดูญูกะตุยงกูตางากะดาพี่รอตุยยามเลยสู่เดสอกามูญูกูอุเซนดูญูนอกถะตางาดิสอกามะคันเมียซีเนหลูเวอุเซนสุดองสุดองไล่บาเลย